ချင်းနဲ့မြစ်သိမ်းပါမယ်ရဲ့လို့ကျင်နာတော့ချစ်ရသူရဲ့ခွဲမြစ်တာဘုရားမြေလူနဲ့တိုင်းစားနိုင်ပြခြင်းနဲ့တစ်တလုံးခွဲပဲမမုန်းနဲ့ချင်းနဲ့နှစ်သိမ့်ပါမယ်ရဲ့